မင်းအောင်လည်းကကင်ဆာယောဂနဲ့သိမယ်ဆိုပြီးတော့အတိအကျဟောကြားလိုက်တဲ့ကိုရင်လေးဥထမတာရ Channel P ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးအခုတကားတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့မင်းအောင်လည်းကကင်ဆာယောဂနဲ့သိမယ်ဆိုပြီးတော့အတိအကျဟောကြားလိုက်တဲ့ကိုရင်လေးဥထမတာရအကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးကိုရင်လေးကတော့အသက်ငယ်ငယ်လေးသာရှိသေးပေမဲ့လည်းမြန်မာနိုင်ငံမှာဒါမှကအိန္ဒိယနိုင်ငံများဖြစ်တဲ့ထိုင်းနိုင်ငံလာအိုနိုင်ငံနဲ့မလေးရှားနိုင်ငံများအထိပါနာမည်ကြီးနေသူလေးဖြစ်ပါတယ်မိဘနှစ်ပါးကတော့ကိုရင်လေးရဲ့ကြော်ကြားမှုကိုဝမ်းသာမဆုံးဖြစ်ပြီးတော့ဂုဏ်ယူလို့နေပါတယ်။အသက်ငယ်ငယ်လေးနဲ့တရားများစွာကိုဟောကြားနိုင်တဲ့ကိုရင်လေးကိုလည်းဖိတ်ကြားပြီးတော့တရားနာကျင်တဲ့သူတွေကလည်းတန်းစီလို့နေပါတယ်။ဒါကြောင့်မဲ့နေချင်းညချင်းကိုနာမည်ကြီးလူစိတ်ဝင်စားမှုတွေမြင့်တက်နေပြီးတော့တနည်းအားဖြင့်တနည်းအားတရားများစွာကိုလှည့်လည်ဟောကြားနေရသောကြောင့်ကိုရင်ဘွားမှာချင်းကြံအားထုတ်လေ့လာရမယ်တရားများစွာအတွက်အချိန်မပေးနိုင်ပေနဲ့လေ့လာမှုများစွာရှိနေခဲ့ပါတယ်။ဒါကြောင့်ဝါယီဖုန်းကြီးတချို့ကလည်းကိုရင်လေးတယောက်အနေနဲ့အခုလိုမျိုးတရားတွေနည်းနည်းပြီးဟောကြားနေရမဖြစ်တယ်မှာအခုလိုငယ်ရွယ်တဲ့အချိန်မှာလိုအပ်နေသေးတဲ့တရားများစွာကိုထပ်မံလေ့လာစီးပူးတာအကောင်းဆုံးပါဆိုပြီးဝေဖန်မှတ်ချက်များလည်းပြုခဲ့ပါတယ်အလားတူကိုရင်လေးတစ်ပါးနဲ့အတတ်တူရွယ်တူကိုရင်လေးတယောက်နဲ့နှိုင်းရှင်ပြီးတော့လည်းဝေဖန်ခံရတာတွေလည်းရှိခဲ့ပါတယ်နောက်ဆုံးမှာတော့ကိုရင်လေးကိုတန်ခါအဖွဲ့အစည်းကနေပြီးတော့တရားဟောကြား권ကိုအချိန်တိုင်းနဲ့တစ်ခုထိပိတ်ပင်လိုက်ပါတယ်ကိုရင်လေးဘွားမှဖြေဆိုရမယ့်တန်ခါဆိုင်ပြပွဲများစွာကိုအရင်ဖြေဆိုပြီးမှတရားဝန်ဆာများဖြေပြီးမှပဲနည်းလှပြီးတရားဟောကြား권ကိုပြန်ရမယ်ဆိုပြီးတော့တန်ခါအဖွဲ့အစည်းကနေကြေညာခဲ့ရလေဖြစ်ပါတယ်ခင်ဗျာဒီနေ့မှလေကိုရင်လေးဥထမတာနဲ့ပတ်သက်ပြီးတော့တည်င်းလေးတခုကအွန်လိုင်းပေါ်မှာတော်တော်လေးကိုပြန့်နှံ့နေခဲ့ပါတယ်တည်င်းလေးကတော့တမတော်သားဆိုရဲ Facebook account ကနေတင်ထားရပဲဖြစ်ပါတယ်ခင်ဗျာကိုရင်လေးကအေးဆေးမနေခြင်းဦးနဲ့တူတယ်ငါတို့ဘောက်ဟိုကဖြစ်မယ်ဒီဟာဖြစ်မယ်နဲ့ဝေဖန်နေတယ်ကိုရင်ဖြစ်နေလို့ကြည်နေတာမဟုတ်ရင်ဆွဲစည်းလိုက်ပြီးတော့တင်ထားရပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်ကြီးကိုအသက်ငယ်ငယ်လေးနဲ့တရားလိုက်ဟောနေတဲ့ကိုရင်လေးပေါ့ဘလို့ထင်မြူဆက်ချက်ရှိလဲဆိုတာကောမန်ထဲမှာမှတ်ချက်လေးရေးသွားခဲ့ပါအောင်ခင်ဗျာတန်ဆောင်တင်ဆက်ပေးခြင်းတဲ့တည်င်းတွေကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲစစ်ကောင်စီကနေထုတ်ပြန်လိုက်တဲ့စစ်မှုမထမ်းမနေရဥပဒေထွက်ပေါ်လာပြီးတဲ့နောက်မှာတော့အမှုပညာရှင်များပဲမချမ်းပြီးသူလူထုများကလည်းမိမိနဲ့နှီးစက်လိုမျိုးနေမျိုးကိုတိတ်လျှောက်နေကြတဲ့သူတွေများပြားနေတယ်လို့နှီးစက်ရအင်းကြီးနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုနှီးလန့်မျိုးစုံနဲ့တွားရောက်နေထိုင်ကြတဲ့သူတွေလည်းအလွန်များပြားလျက်ရှိပါတယ်ခင်ဗျာဒါကြောင့်မဲ့ထိုင်းဝန်ကြီးချုပ်ကပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲမိမိနိုင်ငံတွေကိုတရားဝင်ဝင်လာတဲ့သူဆိုရင်တော့ကျိုးဆိုပါလေဒါမှမဟုတ်ပဲအော်လန်ကနေတရားမဝင်ခိုးဝင်လာတဲ့သူဆိုရင်တော့ဥပဒေအရအရေးယူပြီးတော့မြန်မာနိုင်ငံနဲ့ကိုပြန်ပို့မယ်ဆိုပြီးအတီးနဲ့ပြောကြားသွားခဲ့ရလဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါ Channel B ပရိသတ်ကြီးတို့လည်းပြန်လဲကူးယူတင်ဆက်ပေးလိုက်ရပါရဲ့နော်အမှုပညာသတင်းလေးတွေကိုပေါ့ပေါ့ပပလေးကြည့်ကြရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ဖို့လည်းမမေ့နဲ့နော်